ဂျပန်ကိုပညာတော်သင်သွားဖို့ပေါ့နော်ညီမရဲ့အိမ်မက်ဖြစ်တယ်ပေါ့နော်ခုတတိပေးချင်တာကတော့ပေါ့နော်အတွေ့ဝေဖို့ပါပဲညီမတို့ကလည်းဒီလိုမျိုးအလုပ်လုပ်ရင်လည်းကြောင်းတက်နိုင်ပါမလားဒီတင်ကကိုယ့်ရဲ့အလုပ်ကိုလုပ်ရင်လည်းကြောင်းတစ်ဖက်နဲ့အဆင်ပြေပါမလားဆိုပြီးတော့အရန်တွေ့ဝေခဲ့တယ်ပေါ့နော်ဂျပန်နိုင်ငံယောမီဥရီသတင်းစာတိုက်ကနေပြီးတော့ဓာတ်ရိုက်ပေးအပ်တဲ့ scholarship ကိုအောင်မြင်စွာရရှိထားတဲ့အကြောင်းလူလေးစင်ထွေးဦးကဒီနေ့မှာတော့တိုကျိုလေးနဲ့ပတ်သက်ပြီးတော့ဘယ်လို feedback မျိုးတွေပေးမလဲဆိုတာကိုဒီနေ့ podcast လေးမှာအတူတူနားဆင်ကြည့်ရအောင်နော်မင်္ဂလာပါရှင်ဒီနေ့မှာတော့တိုကျိုလေးကနေပြီးတော့2026 April intake နဲ့ newspaper scholarship ကိုအောင်မြင်ထားတဲ့ကျောင်းသူလေး2ယောက်ထဲကမှကျောင်းသူလေးစင်ထွေးဦးကို newspaper scholarship နဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့အတွေ့အကြုံတွေမေးမြန်းဖို့အတွက်ဖိတ်ခေါ်ထားပါတယ်ရှင်ဟုတ်ကဲ့ညီမလေးမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ညီမလေးကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ရှင်ညီမနာမည်ကတော့စင်ထွေးဦးပဲဖြစ်ပါတယ်အခုလက်ရှိမှာတော့တိုကျိုလင်းဂျပန်စာသင်တန်းကျောင်းမှာ N2 of Flight Class ကိုတက်ရောက်နေပါတယ်ရှင်ရှော်မျိုးရီသတင်းစာတိုက်ကနေပေးရတဲ့2026 April intake newspaper scholarship ကိုတိုကျိုလင်းကျောင်းမှာတစ်စစ်လျှောက်ထားပြီးတော့ရရှိခဲ့တဲ့ကျောင်းသူတို့ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ညီမလေးဒီနေ့မှာတော့ပေါ့နော်အမတို့က newspaper scholarship ပတ်သက်တဲ့အကြောင်းအရာလေးတွေကိုအမတို့မေးမြန်းတော့မှာဖြစ်ပါတယ်ရှင်ပထမဆုံးမိကိုအနေနဲ့ပေါ့နော်တိုကျိုလင်းမှာဘာကြောင့် newspaper scholarship ကို join ဖြစ်တာလဲဆိုတဲ့အကြောင်းရင်းကိုလည်းသိပြရလိမ့်ရှင်ဟုတ်ရှင်ဂျပန်ကိုပညာတော်သင်သွားဖို့ပေါ့နော်ညီမရဲ့အိမ်မက်ဖြစ်တယ်ပေါ့နော်အဲ့မှာညီမဒီပညာတော်သင်သွားဖို့အတွက်ကုန်ချစရိတ်တွေကိုဘယ်လိုနည်းနဲ့တက်တာအောင်လောက်ရမလဲဆိုတော့အမြဲရှာဖွေနေရပေါ့နော်အဲ့မှာဒီတိုကျိုလင်းရဲ့ကျောင်းခေါ်စာရေး newspaper သတင်းစာရေးscholarship တွေအတွက်ခေါ်ရဟာကိုညီမတွေ့ရပေါ့နော်အဲ့နဲ့ညီမစိတ်ဝင်စားလို့ဆိုပြီးဒီတိုကျိုလင်းမှာလာပြီးတော့ရှောက်ဖြစ်တာပါရှင်ဟုတ်ပါပြီရှင်နောက်မိကိုအနေနဲ့ပေါ့နော်ဒီ scholarship ရှောက်တယ်အကြောင်းရှောက်တယ်ဆိုလို့ရှိရင်အားတော့ညီမလေးသိတဲ့အတိုင်းပဲပေါ့နော်ဖြောင်းလို့ရဆိုတော့မရှိဘူးလေနော် COE ကိစ္စတွေစာရေးစာတမ်းကိစ္စတွေ interview ကိစ္စတွေနဲ့ဒါအောင်စိတ်ဖိစီးများခဲ့တဲ့အချိန်တွေလည်းရှိခဲ့မှာပဲလीနော်အဲ့လိုအချိန်မျိုးမှာတိုကျိုလေးရဝန်ဆောင်မှုနဲ့ပတ်သက်ပြီးတော့ညီမလေးအနေနဲ့ဘယ်လိုမြင်လဲဟုတ်ကဲ့ရှင်ညီမရဲ့အတွေ့အကြုံရဆိုရင်တော့ညီမဒီတိုကျိုလင်းရဲ့ရုံးပိုင်းဆိုင်ရာစာရေးစာတမ်းကိစ္စတွေနဲ့ပတ်သက်ပြီးတော့တရားရဂိုင်းလုံးစိတ်ကျဉ်နှံမှုရှိပါရဲ့ရှင်ညီမရဲ့ဒီကြောင်းလျှောက်တဲ့အချိန်မှာပေါ့နော်ညီမရဲ့စာရေးစာတမ်းတွေကအမားဖြစ်စင်ရတဲ့ဟာတွေလည်းအရင်များရပေါ့နော်အဲ့ဒီမှာညီမအရင်စိတ်ပီစီရဲ့ဒါပေမဲ့ဒီရုံးပိုင်းကအကူတွေမရရောညီမတို့ရဲ့ရှာချောရောတခြားလေးပြင်ဆင်ပေးရတဲ့အတွက်ပေါ့နော်အခုလို COE လည်းအောင်မြင်ခဲ့ပါရဲ့ရှင်ဟုတ်ကဲ့ပါရှင်အဲ့လိုကြားရတဲ့အတွက်အမတို့တိုကျိုလေးကလည်းအများကြီးဝမ်းသာပါတယ်ရှင်နောက်မိကိုတစ်ခုအနေနဲ့ပေါ့နော် scholarship ရပြီဆိုတာကိုကြားချင်မှာဘသူ့ကိုအရင်ဆုံးပြောပြပြလဲဟုတ်ရှင်ညီမအခုလိုမျိုးဒီသတင်းစာ scholarship ကို COE အောင်ပြီဆိုတာကိုသိရချင်ပါပေါ့နော်ညီမရဲ့အမကိုညီမအရင်ဆုံးဖုန်းလမ်းဆက်ဖြစ်တယ်ပေါ့နော်ညီမတခုခုဆိုလို့ရှိရင်မမနဲ့တိုင်ပင်ပြီးတော့အဲ့လိုမျိုးလောက်တာဆိုကြတော့ညီမရဲ့အမကိုပဲအရင်ဆုံးပြောပြပါရရှင်ဟုတ်ပါပြီရှင်ညီမလေးပေါ့နော်ဒီ newspaper scholarship နဲ့ဂျပန်ကိုသွားမယ်ဆိုတော့ newspaper scholarship ဆိုတဲ့အတိုင်းသိရတဲ့အတိုင်းပဲပေါ့နော်စောစောထားပြီးသတင်းစာပို့ရတယ်လေနော်မလေးအနေနဲ့စောစောထားမှာကြောက်လားဒါမှမဟုတ်လို့ရှင်နှင်းတော့ထဲမှာစပိန်စီရမှာကြောက်လားဘယ်ဟာဖို့ကြောက်လဲဟုတ်ညီမအနေနဲ့ဆိုရင်တော့ညီမမနဲ့စောစောထားမှာတော့ကြောက်တယ်ရှင်နော်အဲ့ပေါ့မနဲ့စောစောထားမှာဆိုတော့နော်ဟုတ်ပါပြီရှင်နောက်မိဖို့တစ်ခုအနေနဲ့ပေါ့နော်တိုကျိုလင်းရဲ့ပေါ့နော် super power ပါလဲဆိုပြီးတော့တကယ်ချင်းညာမေးလို့ရှိရင် license တင်တဲ့ပေါ့နော် interview အောင်ပြီးတာနဲ့ဒီမောင်း license တင်တဲ့အောင် free ထားပေးတာလားဒါမှမဟုတ်လို့ရှိရင် COE က100%စိတ်ချတာလားပေါ့နော်အဲ့အချက်ထဲမှာညီမလေးအတိုက်ဆုံးအချက်ကဘာဖြစ်မှာလဲဟုတ်ကဲ့ရှင်ညီမတို့ဒီရှင်မောင်းလိုက်စင်တင်တဲ့ကို join ဝင်ရတာတော့ပိုကြိုက်တယ်ရှင်မညီမတို့ကသတင်းစာ scholar သမားဖြစ်တဲ့လျောက်ပေါ့နော်ဂျပန်ရောက်လို့ရှိရင်လည်းဆိုင်ကယ်မောင်းရင်းနဲ့သတင်းစာပွဲလို့ကိုလောက်ရမှာလေဆိုင်ကယ်မောင်းဖို့ဆိုရင်လည်းဆိုင်ကယ်ရင်မောင်းလိုင်စင်ကရှိဖို့လိုပဲပေါ့နော်အဲ့ဒီလိုင်စင်ရဖို့ဆောင်ပွဲဖြစ်ရဲ့အခါမှာလည်းအခုလိုမျိုးညီမတို့ဒီဆိုင်ကယ်ရင်မောင်းလိုင်စင်တင်တန်းတွေကို join ထားတဲ့အတွက်တော်တော်လေးတော့အဆင်ပြေမယ်လို့တော့ယုံကြည်ပါရဲ့ရှင်ဟုတ်ပါပြီချက်နောက်မိကိုတစ်ခုအနေနဲ့ပေါ့နော်ဒီ newspaper scholarship ကတော့တည့်တဲ့အတိုင်းပဲမနက်စာ3နာရီ4နာရီထားတယ်လေနော်အဲ့ချိန်မှာဂျပန်ဆိုတာကြတော့လေအများနဲ့အေးနေရလေနော်အဲ့တော့ညီမလေးအနေနဲ့စောစောထားပြီးတော့မှဒီအေးတောင်အန်တုပြီးတော့ထားနိုင်မှုအတွက်မြန်မာနိုင်ငံကလေးကဘယ်လိုပြင်ဆင်ထားလဲဆိုတာလည်းသိကြပါရဲ့ဟုတ်ကဲ့ရှင်အခုလောလောဆယ်တော့ညီမဒီမနက်အစောထားနိုင်မှုအတွက်နဲ့မနက်အစောထားနိုင်မှုအတွက်ကိုပေါ့နော်အဲ့ရထားချိန်နေပါရောဒီဘက်ဂျပန်ဘက်ကနေလိုက်ပြီးတော့ကိုက်ညောင်လို့တော့အဲ့လိုပြင်ဆင်နေရပြီးတော့じゃစားချိန်တောက်ချိန်တွေကိုလည်းအဲ့လိုလာရောညီတွေဖြစ်အောင်တော့ပြင်ဆင်နေရရှင်
အေးတန်ကိုခံနိုင်မှုကကြောင့်ညီမရဲ့မွေးရစာတီးကလည်းအေးရစာတီးဆိုတော့အဆင်ပြေမယ်လို့တော့ထင်ပါတယ်ရှင် စင်ပြေပါဘောနော်ငယ်ငယ်လေးကလေးကအေးတောင်ခံထားရတော့ဟိုရောက်လို့ရှိရင်ကွက်တိဖြစ်သွားတာပေါ့ ဟုတ်ရှင် ဟုတ်ပါပြီနောက်တစ်ခုအနေနဲ့ပေါ့နော်2029လေးလပိုင်းငယ်မှာပေါ့နော် join မဲ့လူငယ်တွေရှိရပေါ့နော်ညီကိုမောင်နှမတွေရှိသူတို့တော့ပေါ့နော်ညီမလေးအတွေ့အကြုံကနေပြီးတော့ငါလည်းဒီလိုအမားမျိုးလုံးပြီးတော့မလို့ဖြစ်ခဲ့တယ်ညီတို့လည်းဒီအမားမျိုးမလုံးမိရအောင်ပေါ့နော်အထူး view site ဖို့အတွက်တတိပေးခြင်းတဲ့အချက်ကလေးများရှိတာမသိဘူးရှင် ဟုတ်ရှင်ညီမအနေနဲ့အထူးသတိပေးချင်တာကတော့ပေါ့နော်မတွေ့ဝေဖို့ပါပဲညီမတို့ကလည်းငါဒီလိုမျိုးအလုပ်လုပ်ရင်လည်းကြောင်းတက်နိုင်ပါမလားဒီတင်းစာကိုယ့်ရဲ့အလုပ်ကိုလုပ်ရင်လည်းကြောင်းတစ်ဖက်နဲ့အဆင်ပြေပါမလားဆိုပြီးတော့အရန်တွေ့ဝေခဲ့ရပေါ့နော်အဲ့ဒီအတွက်ဒီလိုမျိုးအချိန်ကြီးလည်းအရန်ကြာရယ်လေအချိန်ကြာတော့ဘာဖြစ်ဖြစ်မကောင်းဘူးပေါ့နော်အဲ့တော့အဓိကကတော့မတွေ့ဝေဖို့ပဲပြောချင်ပါတယ်ရှင် ဟုတ်ပါပြီရှင်ပေါ့နော်အခုခင်မှာပေါ့နော်ဒီကျောင်းနေ agency အများကြီးရှိရလीเนาะအဲ့ဒီမှာညီမလေးကတော့ဖြောလင်းကိုရွေးချယ်ခဲ့တယ်ပေါ့နော်ရုံးမျိုးဦးသတင်းစာတိုက်လို့ပြောလိုက်တာနဲ့ newspaper scholarship ပေါ့နော်ညီမလေးအနေနဲ့တခြားကိုမကြည့်တော့ပဲနဲ့သူဖြောလင်းကိုရဲရဲကြီးထောက်ခံချက်ပေးတဲ့အဓိကအကြောင်းအရာအောက်ပါဖြစ်ဖြစ်မယ်လို့ရှင် ဟုတ်ရှင်အဓိကအချက်ကတော့ပေါ့နော်ဒီထိုဖြောလင်းကဂျပန်နိုင်ငံရဲ့ဒီရောမျိုးလေးတင်းစာတိုင်းရဲ့မြန်မာကိုယ်စားလှယ်စစ်ဖြစ်နေလို့ပေါ့နော်ကိုယ်စားလှယ်တိုင်းရဲ့ဖြစ်တဲ့အတွက်ကြောင့်မို့ဒီဂျားကန်အဆင့်ဆင့်လိုက်သွားရတာမျိုးမဟုတ်တဲ့အတွက်ကြောင့်မို့သတင်းအချက်လက်တွေဆိုရင်လည်းညှဆန်ပြီးတော့မှတ်ကန်တဲ့အတွက်ညီမတို့လိုចောင်းသားတွေအတွက်လည်းအရန်အဆင်ပြေရရှင်ပြီးတော့ဂျားကန်အနေလည်းမရှိတော့ကြအောင်ကုန်ကြစိတ်အနေနဲ့ဆိုရင်လည်းအရန်တတားရယ်လေနောက်ပြီးတော့အဓိကကြားရဲ့အချက်ကတော့ဒီចောင်းသားတွေကိုသတင်းစာတိုင်းဘက်ကနေပြီးတော့တာဝန်ယူထားတာဖြစ်တဲ့အတွက်ကြောင့်မို့ COE အတွက်ဆိုရင်လည်းစိတ်ပူစရာမရှိဘူးရှင်အဲ့တော့ကြောင့်ညီမကတော့ဒီသတင်းစာ scholar ရှောက်မယ်ဒီကိုယ့်ရဲ့နာဂတ်အတွက်ပေါ့နော်ကိုယ့်ရဲ့ရှင်မချက်အတွက်ဒီရောမျိုးရီသတင်းစာတိုက်ကနေပြီးတော့ scholar ကိုရယူချင်တယ်ဆိုတော့ဒီတိုဖြောလင်းရဲ့သတင်းစာ scholar ကိုလာရှောက်ဖို့အတွက်တော့အကြံပေးချင်ပါတယ်ရှင် ဟုတ်ပါရှင်အခုလို့ဆွေးနွေးပြီးတော့မှဖြေချပေးတယ်ပြီးလို့ရှင်ပြောစရာအတွေ့အကြုံတွေကိုလည်းညှော်ပေးတဲ့အတွက်ညီမလေးကျေးဇူးအများကြီးတင်ပါတယ်ရှင် ဟုတ်ကဲ့ရှင်ညီမကလည်းအခုလိုမျိုးဖြေချခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဟုတ်ကဲ့ပါရှင်ဒီနေ့ရဲ့ podcast လေးကိုအဆုံးထိနားထောင်ပြီးတော့မှစိတ်ခေါ်အားအများကြီးရရှိမယ်လို့လည်းယုံကြည်ပါတယ်ရှင်နောက်ဗီဒီယိုတွေမှာဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်ပေးကြပါအောင်ရှင်အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်